မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာက Work from Home ပုံစံကိုရာသပ်ပန်သတ်မှတ်ပေးသွားမယ်ကမ္ဘာကျော်ကုမ္ပဏီတွေအကြောင်းကိုတင်ဆက်ပေးပါမယ်ကမ္ဘာတလုံးကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားမှုတွေကြောင့်လူတွေရဲ့နေထိုင်မှုပုံစံစနစ်တွေကပုံစံတစ်မျိုးနဲ့ပြောင်းလဲပြစ်လိုက်ရပါတယ်မလိုအပ်ရင်အပြင်မထွက်ရတာလူစုလူဝေးနဲ့လူနေများပြားတဲ့နေရာတွေကိုမနေထိုင်ရတာမသွားရတာတဦးနဲ့တဦးခက်ခက်ခွာနေစေတဲ့ဆိုတဲ့အလေးအကျင့်နဲ့အသားကျနေထိုင်ရတာနှာခေါင်းစီးတက်ရတာလက်ဆေးချင်းတွေပါပဲကိုဗစ်ကြောင့်အကြီးမားဆုံးအပြောင်းလဲကတော့လူတွေနေအိမ်ထဲမှာပဲနေထိုင်ကြဖို့နဲ့အပြင်ထွက်သွားလာခြင်းတွေကိုခရူဆိုင်ကြဖို့ walking style ပြောင်းလဲမှုတွေပဲဖြစ်ပါတယ် work from home စနစ်တွေနဲ့ပြောင်းလဲလိုက်လို့အလောက်အကန့်ရာထူးတာဝန်တွေထမ်းဆောင်ရတဲ့နေရာမှာလည်းအခက်အခဲနဲ့အပြောင်းလဲအနည်းနဲ့အများတော့တက်ရောက်မှုတွေရှိလာပါတယ်ကိုဗစ်ကာလစီးပွားရေးလုပ်ငန်းတွေရပ်ဆိုင်မှုတွေအပေါ်အလောက်အကန့်တွေလည်းပြတ်လို့နေပါဖြစ်ရတာလည်းအတိပါပဲဒီလိုအချိန်ဒီမှာကမ္ဘာကျော်နည်းပညာကုမ္ပဏီကြီးတွေကမ္ဘာနာမည်ကြီးကုမ္ပဏီကြီးတွေမှာအလုပ်သမားတွေရဲ့ work from home စနစ်အပြောင်းအလဲနဲ့လုပ်ငန်းဘယ်လိုဆက်လက်လည်ပတ်လုပ်ကိုင်နေကြတာလဲ Facebook, Google, Twitter, Microsoft, Apple တို့လိုနည်းပညာကုမ္ပဏီကြီးတွေရဲ့ပြောင်းလဲသွားတဲ့ work from home အလုပ်လုပ်မှုပုံစံတွေကရောလုပ်ငန်းအပေါ်ကောင်းမွန်တဲ့အခြေအနေမှာရှိနေသေးရဲ့လားဝန်ထမ်းတွေရဲ့ခန်းစားခွင့်နဲ့အကျိုးတွေကရောဘယ်လိုရှိနေတာလဲစီလင်ကွန်တောင်ကြားနဲ့ဆက်တယ်မှာရှိတဲ့ Facebook, Microsoft, Apple, Twitter တို့ကအမေရိကမှာကူးစက်ရောဂါစဖြစ်ကြတဲ့ကသူတို့ရဲ့အလုပ်သမားဝန်ထမ်းတွေကိုနေအိမ်ကနေပဲအလုပ်လုပ်ဖို့ညွှန်ကြားခဲ့ကြပါတယ်။ကူးစက်ရောဂါဖြစ်ပြီးလာအနေငယ်အကြာယနေ့မှာတော့အချို့ကုမ္ပဏီရဲ့ဝန်ထမ်းတွေမှာလုပ်ငန်းခွင်ကိုပြန်လည်ရောက်ရှိလာပြီးဖြစ်ပါတယ်။အချို့ကတော့ဘတော်မှအလုပ်ခန်းကိုပြန်လာစရာမလိုဘူးဆိုတဲ့အထီးတော် Work from Home Style နဲ့အသားကျပြီးတော့ဒါကအလုပ်ကိုပို့ပြီးတော့တွင်ကျဲတက်ရောက်မှုတွေရှိနေတယ်လို့သိရပါပါတယ်။ကုမ္ပဏီတွေကသူတို့အတွက် COVID ကာလအတွင်းဘယ်အရာကငွေကုန်ကျကျပုံများမလဲ။လစာမြေဝန်ထမ်းတွေရဲ့လိုအပ်ချက်တွေကရောဘာတွေလဲ။ကိုယ်ပိုင်နည်းပညာတွေအသုံးချပြီးတော့နေအိမ်တွေကနေအလုပ်လုပ်တဲ့နေရာတွေမှာဘယ်လိုလွယ်ကူမြန်ဆန်အောင်လုပ်ဆောင်ပေးမလဲဆိုတဲ့အကြောင်းတွေကိုထည့်သွင်းစဉ်းစားနေကြပြီးဖြစ်ပါတယ်။တချို့ကုမ္ပဏီတွေကတော့လုပ်ငန်းတွေရပ်ဆိုင်းသွားတာမျိုး၊နှောင့်နှေးသွားတာမျိုးနဲ့နီးလန့်ရှာမရတဲ့အထိအချို့ပြဿနာတွေကြောင့်အလုပ်အပေါ်ထိခိုက်ပြီးတော့လုပ်ငန်းရဲ့စီးပွားရေးတွေကိုထိခိုက်လာမှဆိုရင်နေကြပါတယ်။စီလီကွန်တောင်ကြားကကမ္ဘာထိပ်တန်းဆိုရှယ်ကော်မတီ Facebook ရဲ့ CEO မတ်ဇူကာဘတ်ရဲ့ပြောကြားချက်ထဲမှာတော့အပြောင်းအလဲတွေကမြန်မာစစ်စစ်နဲ့တရအောင်မှာမဟုတ်ဘူးလို့ဆိုထားပြီးသူတို့တွေအနေနဲ့လာမယ့်အနာဂတ်မှာတေချာမှုရှိတဲ့နည်းလမ်းတွေနဲ့ဆက်သွားမယ်ဆိုတဲ့အကြောင်းကိုပြောကြားထားပါတယ်။ Facebook ကော်မတီမှာဝန်ထမ်းပေါင်း 4,000 ခွဲနီးပါးရှိပြီးတော့ကိုရိုနာကပ်ရောဂါကကမ္ဘာမှာအကြမ်းကြီးမရှိခဲ့ဘူးဆိုရင်တော့လာမယ့်5နှစ်ကနေ10ဆုနှစ်ကာလအထိနေအိမ်ကနေပဲအလုပ်လုပ်ကြဖို့တတ်မှတ်ပေးဖို့ရှိနေပါတယ် Twitter Social Network ကုမ္ပဏီမှာဆိုရင်လည်းပဲအလားတူဝန်ထမ်းတွေကို Work from Home အလုပ်လုပ်ခြင်းပုံစံကိုရာသပ်ပန်သတ်မှတ်ပေးသွားဖို့ CEO Jack Dorsey ကအစီအစဉ်ရှိနေတယ်လို့ထုတ်ဖော်ပြောကြားသွားပါတယ် American အခြေစိုက်ကုမ္ပဏီ San Francisco, New York နဲ့ Washington DC တို့ကကုမ္ပဏီတွေမှာဆိုရင်လည်းပဲဒီလိုစနစ်တွေကျင့်သုံးပြီးတော့နိုင်ငံရဲ့ဘယ်လိုနေရာကမဆိုနေအိမ်ကနေအလုပ်လုပ်ခြင်းကိုအချိန်ပေးအဖြစ်သတ်မှတ်ပေးသွားဖို့ရှိနေပါတယ် Microsoft ကုမ္ပဏီမှာအလုပ်သမားတွေကိုလာမယ့် October လအထိနေအိမ်ကနေအလုပ်လုပ်ဖို့တတ်မှတ်ထားပြီးအလုပ်လုပ်တဲ့ပုံစံကိုလည်းပြန်လည်ပြောင်းလဲလို့ရမယ်နီလန်းစနစ်တွေတတ်မှတ်ထားတယ်လို့ကုမ္ပဏီ CEO စတရာနာဒီလာကပြောပါတယ်အဖွဲ့အစည်းတွေအလုံးထုတ်လုပ်ရေးအရာဝန်ဆောင်မှုပေးတဲ့အလုပ်ပဲလုပ်မှာမဆိုအရာအလုံးကအပြောင်းအလဲနဲ့ရွှေ့ပြောင်းလုပ်ကြရမယ်အခြေအနေကိုသတိပြုသင့်ပါတယ်လို့ပြောကြားခဲ့ပါတယ် Google ရဲ့ဝန်ထမ်းတွေကတော့2020ရဲ့ကြာရှိတဲ့လပိုင်းတွေကိုနေအိမ်ကနေပဲဆက်လက်စီမံခန့်ခွဲလုပ်ကိုင်သွားဖို့ရှိနေတယ်လို့ CEO စန္ဒရာပီချီကဆိုပါတယ် Google အနေနဲ့ရခိုင်နှုန်းကသူ့ရဲ့ဝန်ထမ်းတွေကိုဇွန်လ1ရက်နေ့အထိသတ်မှတ်ထားတော့လဲပဲကူးစက်မှုတွေဆက်လက်ဖြစ်ပွားနေတာကြောင့်လုပ်ငန်းခွင်ကိုပြန်လည်ဝင်ရောက်လာဖို့ရာအခက်အခဲဖြစ်နေပြီးဝန်ထမ်းတွေရဲ့ကျန်းမာရေးဦးစားပေးအစင်းနဲ့နေအိမ်ကနေပဲဆက်လက်လုပ်ကိုင်ဖို့ခွင့်ပြုထားတယ်လို့သိရပါတယ်